င်ကြမ်းခံကြီး15အပိုင်ငယ်နှစ်ကိုကျွန်တော်အခြေပြုပြီးတော့ခွားယူကြဖို့ဖြစ်ပါတယ်။အလုံးမသက်ထားတဲ့ဒီကွာလုံးတစ်ပတ်တော်ကိုဖတ်ယူကြပါစို့။ငါမနိုင်အတီးမတီးသောအခက်ရှိသောများတို့ကိုခုံပစ်ကြောင်းတော်မူ၏။အတီးပြီးသောအခက်ရှိသောများတို့ကိုတာရိတ်ဤစေခြင်းကတုတ်ပင်ရှင်လေးတော်မူ၏။တာရိတ်ဤစေခြင်းကဆိုတဲ့ကောင်းစင်ကျွန်တော်တို့ပေးထားပါတယ်။ကျောင်းအသက်တာကျွန်တော်ဘဝကိုပြန်ပြီးတော့ဆင်ခြင်တဲ့အခါမှာတခါတလေလုံးတမအရာတိုင်းကအဆင်ပြေပြီးတော့ချောမွေးတဲ့အချိန်ရှိတယ်။နေရောင်လေးကိုတွိတ်လိုက်တာနဲ့ပြန်ကိုပျော်ပြီးတော့ဝမ်းပျောက်နေတဲ့အချိန်ရှိတယ်။ဒါမဲ့တခါပြန်ကြတော့လေလုံးတမအရာကဘာဖြစ်လို့ဖြစ်မှန်းလဲမသိဘူး။အလဲလဲချော်ရဖြစ်တဲ့အချိန်ရှိတယ်။နေရောင်ကလည်းအရင်ကမဟုတ်ဘူး။ဘာမောအစမပြေတယ်လို့ပဲလေတိုက်လို့ရှင်လဲဒေါသထွက်ရတယ်နေထွက်လဲဒေါသထွက်ရတယ်နေမထွက်ပြန်လဲစိတ်မချီပြန်ဘူးပေါ့လေအခါတရံမှာဟာဘုရားတော်ငါ့ကိုတမင်လဲတမင်တကာဘုရားတော်ဒုက္ခများအသင်ပေးသလားမသိဘူးရောဆိုပြီးတော့ငါ့ bonus နဲ့များဒုက္ခတွေအပေါ်စုတွေနဲ့ပေးလိုက်သလားမသိဘူးကျွန်တော်တို့ခံစားတဲ့အချိန်တွေရှိဘုရားတမင်တကာကို intentionally ငါ့ကိုခြေစင်းတကောက်ကောက်မနောက်လိုက်ပြီးတော့ငောင်ညာဒုက္ခပေးနေသလားကျွန်တော်ခံစားတဲ့အချိန်ရှိတယ်ကိုရောကျွန်တော်ကိုတကယ်ပဲထူထောင်းနေတာလားအဲ့လိုခံစားတဲ့အချိန်ပဲရှိတတ်ပါတယ်ဒါမဲ့ဒီနေ့ခွန်အားယူဖို့အကြောင်းညာပါလဲဆိုတော့ကိုရောကကျွန်တော်ကျွန်မရဲ့အသက်တာကိုတာယုတ်ချီမာတော့ကောင်းကြီးလို့ဆိုအဆုံးသက်ကျွန်တော်ပြီးဆုံးမဲ့ဓမ္မတစ်ချက်ခေါင်းဆင်နဲ့ပြောမယ်ဆိုတာယုတ်ညင်ရာအရက်ကိုပေါ်ပေါ်လို့မှာကျွန်တော်ကျွန်မတို့ကိုပြင်ဆင်နေခြင်းဖြစ်တယ်ဆိုတာကျွန်တော်တို့ဒီနေ့ခွန်အားယူဖို့အတွက်ပြင်ဆင်လာတာဖြစ်တယ်ဆိုတော့ခုနကကျွန်တော်ဖတ်တဲ့အကြောင်းအရာမှာအချက်နှစ်ချက်တူတူလေးဖြစ်တော်ညာလည်းအချက်နှစ်ချက်တွေ့ရတယ်ပထမအချက်ကဘာလဲဆိုဖျားက cut off လုပ်တယ်ဘယ်အရာတွေကို remove cut off လုပ်တယ်ဆိုတော့အတိမပြီးတော့အခက်ရှိသမျှတို့ကိုခုတ်ဖြစ်တယ် cut off ဖြစ်တယ်နောက်တစ်မျိုးဆိုတော့မကောင်းသောအကျိုးမပြုသောကျွန်တော်တို့အသက်တာမှာကျွန်တော်တို့ကိုအကျိုးမပြုသောအရာများကိုဘုရားကဖယ်ရှင်းတယ်ဖယ်ရှားတယ်တွေ့ရတယ်အပင်ဆိုင်တဲ့အခါအပင်ဆိုင်ဖို့တော်သူများတိမှာပဲကြောက်အပင်တွေဆိုင်တဲ့အခါမှာကောင်းတဲ့အသည်အခက်တွေရှိတကယ်တော့ပဲမကောင်းသောအခက်တွေလည်းရှိတတ်တယ်ရှင်းတန်းခြင်းလည်းမရှိဘူးအသည်လည်းမပြီးဘူးညိုးပြီးတော့ကြပလားဆိုတယ်မကြပြန်ဘူးသူဟာနဲ့သူရှိနေတယ်ဒါပေမဲ့အချိုးလည်းမပြူပြန်ဘူးဆိုတော့အဲ့ဒီအရာများကိုသူကရေတောင်မြက်ကနေရေရစသူ့ energy source ရဲ့အုံဆွဲတဲ့အခါမှာတစ်ပင်တစ်ပင်ကတုံးယူတဲ့အခါမှာမကောင်းတဲ့နော်ဆိုအချိုးမပြူတဲ့အတိမတိတဲ့အခိုင်ခက်တွေရတယ်ထိုနည်းသူဆို energy ယူတယ်ရေရစနေရောင်စယူတယ်ကောင်းတဲ့ရွက်တွေရတယ်အခက်တွေရတယ်ယူတယ်အဲ့တော့ပြန်ကြည့်ယူတဲ့ခါကျတော့တကယ်အပင်ကောင်းလာဖို့ဖြစ်တဲ့ခါမှာရတဲ့ resource လေးကိုသူတို့ခွဲပြီးသုံးရတယ်ဖြတ်ရတယ်ကောင်းတဲ့အခိုင်ခက်ကိုလည်းပေးရတယ်လို့မကောင်းတဲ့အတိမတိရဲ့ခြောက်ကပ်နေတဲ့အခိုင်ကိုလည်းရေနဲ့နေအောင်မဆာရတဲ့အာဟာရတွေကိုဖြတ်ပေးရတယ်အဲ့ဒီခါမှာအပင်ကိုပိုကောင်းလာဖို့ဘာလို့ရလဲဆိုတော့အချိုးမပြုတ်တဲ့ညိုးနေတဲ့တည်နေတဲ့အခိုင်အခက်တွေကိုချက်ထောက်ရတယ်အဲ့လိုမှသာလေရသမျှ resource လေးကိုအချိုးပြုတ်တဲ့အခိုင်အခက်တွေကလုံလုံလောက်လောက်သုံးဆွဲနိုင်ပြီးတော့ရှင်းတမ်းလာမှကြီးထောင်းလာမှဖြစ်ပါတယ်အခုခရစ်တော်ကလည်းပုံဥပမာပြောတယ်သူကစပြစ်နယ်ပင်ဖြစ်တယ်စပြစ်နယ်ပင်မှာပင်မှန်တော့စပြစ်နယ်ပင်ဖြစ်တယ်လို့ပြောပါတယ်သူရဲ့ပါခင်ကတော့ဥယျင်မှုဖြစ်တယ်တန်ရှင်ရည်လုံးတော်သူဖြစ်တဲ့ပြုကျင့်တော်သူဖြစ်တယ်လို့သူပြောပါတယ်ကျွန်အတ္တတာမှာပြန်စင်းစားတဲ့အခါဘုရားကကျွန်တော်ကျွန်မတို့ရဲ့အတ္တတာမှာအချိုးမပြုတ်သောအခိုင်အခက်တွေဖယ်ရှားလိရှိတယ်ဆိုတော့ကျွန်တော်တို့နားလည်ရတယ်တွေ့ရတယ်ကျွန်တော်တို့ကတော့တန်ရောစင်ရှိတယ်အဲ့ဒီအရာတွေအချင်းတစ်ခုဖြစ်ဖြစ်ပေါ့လေအချင်းဖြစ်အစုံတရားဖြစ်အချိုးတော့ကျွန်တော်တို့ကိုအချိုးမပေးမှန်းတော့သိတယ်ဒါနဲ့တန်ရောစင်ရှိတယ်အရင်တန်ရောစင်ရှိတယ်။တချို့ဆိုလည်းကျွန်တော်မိတ်ဆွေတချို့ရှိတယ်စပင်ကိုမညက်ချင်တာ။သူစပင်နဲ့သူမလိုက်မှန်းလဲသူသိတယ်
ဘယ်လိုမှမလိုက်ဖက်နိုင်သေးတယ်တကယ်ချင်းရသူ့နောက်ကျပြောင်းကျတယ်ဒါပေမဲ့ညက်ကိုမညက်ချင်တာထို့နည်း၎င်းပဲကျွန်တော်အတ္တကြလို့မှာကိုယ့်ကိုအကျိုးမပြုမှန်းလဲသိတယ်ကို့အတွက်လည်းအသုံးသိမဝင်မှန်းလဲသိတယ်ဒါပေမဲ့ကျွန်တော်တို့ထိထားတယ်ကျွန်တော်တစ္ဆာရှိရှိကိလို့ထားတဲ့ဟာလို့ရှိတယ်ဆိုပါစို့တချို့ habits တွေကျွန်တော်တို့အသုံးမဝင်တာအကျိုးမပြုတာလည်းရှိတယ်အစားတော့လိုတာထက်ပိုပြီးစားတော့လို့ကျွန်တော်သိတာပေါ့ဘဟုတုတရှိတာပေါ့အလုံးသိတာပဲအစားရံများသွားရင်ဘယ်ချင်းနောက်ပိုင်းစားရင်ဘယ်လိုဖြစ်နိုင်လဲကျွန်တော်သိတာပဲဒါပေမဲ့အဲ့ habit ကျွန်တော်တို့ပြောင်းနိုင်လားဆိုတော့ကျွန်တော်တို့မပြောင်းနိုင်ဘူးတခါပြန်လာလဲကျွန်တော်တို့ပြောင်းလဲဖို့လိုအပ်တော့လဲမ refuse to change ကျွန်တော်မပြောင်းလဲခြင်းတော့အရာကလည်းရှိတယ် social media အလုံးကျွန်သုံးတယ်ဆိုတော့မကောင်းဘူးဆိုတော့ကျွန်တော်အလုံးသိတယ်ကျွန်တော်ထင်ပါတယ်ဒါမဲ့အပတ်လောက်ဆိုအဲ့ဒါနဲ့ပတ်သက်တဲ့ခြင်းတစ်ပုဒ်ကျွန်တော်တို့ကြားနာရမယ်စီကံကိုစွာတဲ့ပေါ်လေ။ဒါပေမဲ့ကျွန်တော်သိတော်ညာလဲပုံဖြစ်လားဆိုတော့ကြောင်းလာကြောင်းနိုင်လားဆိုတော့မပြောင်းနိုင်ဘူး။မပြောင်းနိုင်ဘူး။ဂျန်စာဖတ်တဲ့ကောင်းလေးဆိုတော့ကျွန်တော်သိတယ်။စုညာညာတောင်းလေးဆိုတော့ကောင်းလားကျွန်တော်သိတယ်။ဒါပေမဲ့ကျွန်တော်ကြောင်းလဲနိုင်လားဆိုတော့ကျွန်တော်မပြောင်းနိုင်ဘူး။အဲ့ဒီခါမှာဘုရားကကျွန်တော်တို့အတ္တကိုပြုတ်ပြင်ပေးတယ်သူပြောင်းလဲခြင်းတော့လည်းမပြောင်းလဲနိုင်တော့အရာအရှင်တော့ရှင်နေတယ်ဒါပေမဲ့အတီးမတီးတော့အခက်ရှိတော့ရှိနေတယ်အချိုးမပြုတ်တော့အတ္တအခက်ညာဖို့ဘုရားကရှင်းလင်းတယ် cut off လုပ်တယ်ဆိုကြုံတွေ့ရတယ်ဘာအတွက်လဲဆိုတော့ကျွန်တော်တို့ပျက်စီးဖို့မဟုတ်ဘဲနဲ့ကျွန်တော်တို့ตา၍အတီးသီးလာဖို့အလုပ်မှာตา၍ညံ့ရာအရက်ကိုရောက်နိုင်ဖို့အလုပ်မှာဘုရားကစေတနာအဖြစ်ပြုပြင်ခြင်းဖြစ်ပါတယ်ဒုတိယဘာလဲဆိုတော့ cut back လို့အင်္ဂလိပ်လိုတော့တယ်ပရမက cut off မကောင်းတော့အချိုးမပြုတ်တော့အခိုင်အခက်များကိုဖယ်ရှားတယ်ဒုတိယကဘာလဲအတီးတီးတော့အခက်ပရမကအတီးမတီးတဲ့အတွက်ဒုတိယကအတီးတီးတဲ့ကောင်းတယ်ဒါပေမဲ့အဲ့ဒီအတီးတီးတဲ့အရာကိုပို့ပြီးတော့ကောင်းလာဖို့လို့ကတုတ်တင်ရှင်းနေတယ်လို့ပြောပါကောင်းတဲ့အရာရှိတော့ညာလေတုတ်တင်ရှင်းလင်းခြင်းခံရတဲ့အတ္တတခါတည်းမှရှိတယ်။ဒုက္ခခံရတဲ့အခါမှာစဉ်းစားဖို့အချက်အချက်ရှိတာဖြစ်ပါတယ်။အိုးကိုရောဂျမကျွန်တော်အတ္တဂျမအတ္တမှာကိုရောဖယ်ရှားလို့တော့အရာများအကျိုးမပြုတော့မပြုတဲ့အတွက်ဖယ်ရှားလို့တော့အရာများရှိကောင်းရှိနိုင်လေ။ဘာဖပါရမတ်ချက်ဒုတိယချက်ကကိုရောကျွန်တော်ဂျမဘာမှမာယုံခြင်းဘာမှera mistakes မရှိတော့ညာလဲကောင်းနေတော့ညာလဲကိုရောကျွန်တော်ဂျမကိုပြုတ်ပြင်နေပါလားဆိုတော့ကျွန်တော်ပြန်ပြီးတော့ခွန်အားယူဖို့ဖြစ်သွားတယ်အတီးတီးတော့အခက်ရှိတော့ညာလို့ဒါရွတ်ပြီးစီခြင်းကဟုတ်ပင်ရှင်းနေတော့ဘူးလို့ပြောပါတယ်အပင်ဆိုင်တဲ့အခါမှာခုနပြောတဲ့ကဲတော့ပဲအတီးမတီးတဲ့ဂိုင်းခက်တွေကိုခိုးပါတယ်တစ်ချိန်တည်းမှာပဲရှိတဲ့အတီးတွေကိုပို့ပြီးတော့ဒီလာဖို့အပင်ရှင်းတန်လာဖို့အလုပ်လာကောင်းနေရဲ့ဒါနဲ့ထုတ်တင်ရတယ်အခိုင်ခက်တချို့ကိုဖယ်ရတယ်မကောင်းလို့မဟုတ်ဘူးကောင်းနေရဲ့ဒါနဲ့ဖယ်ရတယ်ညီလေးပြန်ပြီးတော့ဖိုးရတယ်တန်ရှင်းကြီးတွေလိုရတယ်ကျွန်တော်အတ္တကြောင့်ပါလေတခါပြန်မှာဘုရားကကျွန်တော်တို့ကိုလမ်းကြောင်းမှန်ကိုတဲ့ချင်တဲ့အခါမှာကျွန်တော်အတ္တကြောင့်ပြုတ်ပြင်းတယ်ထုတ်တင်ရှင်းလင်းခြင်းအမှုတွေလုပ်တယ်ဆိုတော့ကျွန်တော်တို့တန်ဖိုးထားသောအရာတွေကျွန်တော်ညက်လို့သောအရာတွေကိုဘုရားကလည်းခင်ဗျာဆင်းထုတ်တဲ့အခြေအနေရှိတယ်။ထိုနည်းသို့ဆိုရင်ကျွန်တော်တို့ရှိတဲ့ကျွန်တော်တက်တောင်းတက်တာရှိတဲ့ပဝင်းချမ်းတွေကျွန်တော်တို့ကိုဆင်းထုတ်တဲ့အခြေအနေလည်းရှိတတ်တယ်။ကျွန်တော်တို့ရတဲ့ support တွေပံ့ပိုးခြင်းတွေမိတ်ဆွေတွေရှိတဲ့နေရာတွေကျွန်တော်ကိုဖယ်ရှားပြီးတော့တခြားတနေရာကိုပို့လိုက်တဲ့အခြေအနေလုပ်ငန်းမှာတော်၎င်းရှိတတ်တယ်ကျွန်တော်ထင်ပါဘောအော်ကိုရောဘာဖြစ်လို့လဲအစဉ်ပြေနေရတာနဲ့လှုပ်လှရရတာနဲ့ကိုရောဘာလို့ပဝင်းချင်းကိုကြောင်းပေးလိုက်တာလဲဘာလို့ဘာလို့ကျွန်တော်ကျွန်မရဲ့မိတ်ဆွေများကိုတခြားနေရာပို့လိုက်တာလဲဘာလို့ဆိုကျွန်တော်ကျွန်မရနေတဲ့ support ကိုဘာလို့ကိုရောဖျားဖယ်ရှားလိုက်တာလဲ
အကြောင်းအရင်းကကျွန်တော်ကျွန်မတို့ကိုတာယူပြီးဖို့အလို့ကအတီးပြီးဖို့လို့ကမာယုံချင်းတခုခုရှိရတဲ့မဟုတ်ပဲလေပို့ပြီးပြီးဖို့လို့ကကျွန်တော်ကျွန်မတို့ကိုပြုပြင်နေခြင်းတန်ရှင်းရေးတို့ပေးနေခြင်းဖြစ်ပါတယ်။နောက်ဖြစ်နိုင်ချင်ရပါမယ်ဆိုတော့ကျွန်တော်ကျွန်မတို့ရဲ့အာယုံဆိုင်ခြင်း priority ကိုကြောင်းနေပြီဖြစ်ပါတယ်။တခါပြန်မှာကျွန်တော်တို့ကလှုပ်ရှားတဲ့အခါမှာအသိမွေးဝမ်းကြောင်းပြုတဲ့အခါမှာရှင်သန်လေပတ်တဲ့အခါမှာအရေးကြီးတဲ့အရာတွေရှိတကယ်တော့တိတ်အရေးမကြီးတဲ့အရာတွေလည်းရှိတယ်။ဒါပေမဲ့ကျွန်တော်တို့ကအရေးကြီးတာနဲ့တိတ်အရေးမကြီးတာနဲ့ကိုမခွဲတတ်တော့မဲ့အကုန်လုံးကျွန်တော်ယောမိတယ်။ယောထွေးမိတယ်။အဲ့ဒီအခါမှာဖယားကပို့ပြီးတော့အရေးကြီးတော့အရာကိုအာရုံစိုက်ဖို့လုပ်တာ။ကျွန်တော်တို့ကိုတန်ရှင်းရေလုပ်တယ်ဆိုတော့ကျွန်တော်နားလေရဥမာဆိုပါဆိုအလုပ်အကန်းအလုပ်ကိုချိန်ပေးတာကမှတော့ဒါတော့ကျွန်တော်ပြောတဲ့ကဲတော့ပဲငွေကြီးရဖို့အတွက်အလုပ်လုပ်ကန်ချင်းမတန်မှာကောင်းတယ်လို့လို့ရမယ်စူးစမ်းရမယ်ရှာပြရမှာဖြစ်တယ်။ဒါပေမဲ့အဲ့ဒီအလုပ်စူးစမ်းခြင်းကမိသားစုဆိုတဲ့အရာ at the expense of မိသားစုအရာကြီးခိုက်ပွားမဲ့အရာတွေမှာဖြစ်တဲ့အခါမှာဒါကအာနိုင်ခြင်းအရာဖြစ်တယ်။အလုပ်ကန်ကောင်းတာရေးကြီးအလုပ်ကိုအချိန်ပေးတာကောင်းတယ်။ဒါပေမဲ့အဲ့ဒါကကိုယ်ကိုယ်ချင်းကိုထိခိုက်တဲ့အနေထားရောက်လာပြီဆိုရင်အဲ့ဒီမှာစဉ်းစားဖို့လိုလာပြီအလုပ်ကအားကိုယ်ရဲ့လုပ်တဲ့ကြိုးစားတဲ့ရှာတဲ့တစ်ဖက်ကကျန်းမာရေးထိခိုက်လာပြီဆိုရင်အဲ့မှာကျွန်တော်ပြန်ပြီးစဉ်းစားရမယ်ကြိုးအသက်တာမှာခုနပြောတဲ့ကဲတူကိုရောကျွန်တော်တမင်ထူထောင်နေသလားလို့တို့ထင်တဲ့အခါပြန်စဉ်းစားရမယ်ကိုရောကတကယ်အဓိကရေးချီးတာနဲ့အရေးမကြီးတဲ့အရာကိုခွဲခြားသိနိုင်အောင်ကျွန်တော်ကျမကို redirect ပြန်ပြီးတော့လမ်းကြောင်းတဲမှတ်ပေးနေသလားဆိုပြီးတော့ပြန်ပြီးတော့ဆင်ခြင်ကြဖို့အတွက်အမှန်တမ်းမှအရေးကြီးတာဖြစ်တယ်။ရှိသေးတယ်။တစ်ခါတည်းမှာကျွန်တော်တို့က active အရန်ကိုတကြွအရန်ကိုအလုပ်စူးစမ်းလုပ်ဆောင်တဲ့အခါတွေမှာဖရားကကျွန်တော်တို့ကို break ပေးတတ်တယ်။ break leave the chat နဲ့ပေးတတ်တယ်။အဲ့တော့ကျန်းစာရဲ့၃လုံးအရာဆိုတော့အတီးတီးတဲ့အခက်တွေကိုပြီးဖို့လို့ကတုတ်တင်ရှင်းနေတယ်ဆိုပြီးပြောပါတယ်။ဆာလ23ကျောက်ဖတ်တဲ့အခါမှာအပိုင်းငယ်နဲ့မှာပါပြောတယ်ဆိုတော့စိန်လန်းသောကျဆိုင်ရာရဲ့နိုင်ငါ့ကိုအိတ်စီတော်မူလို့ပြောပါတယ်။ပုံမှန်အားဖြင့်ဆိုကျွန်တော်တို့ကတက်ကြွတော်မူခြင်းနဲ့အမြဲတမ်းလှုပ်ရှားနေတာလှုပ်နေတော်မူခြင်းနဲ့ဒါပေမဲ့ဆာလန်ဇာကပြောတာကအချင်းတစ်ခါမျိုးမှာလိုအပ်တဲ့အချိန်မှာကိုရောကကျွန်တော်ကျမတို့ကို break ပေးတယ် break လေးနည်းတယ်ဆိုရကြောင်းပြောတယ်အိတ်စီတော်ဝင်အင်္ဂလိပ်လိုမှာဘယ်လိုပြောလဲဆိုတော့ makes me lie down makes လို့တော့ဟဲ့ကနေမဖြစ်မနေလဲစီတာဖြစ်တယ်မဖြစ်မနေအနာယူစီတာဖြစ်တယ်တစ်ခါပြန်မှာကျွန်တော်တို့အတ္တမှာကျွန်တော်မမျောလင်းတော့ဘူးဆိုကျွန်တော်မလိုချင်တော့အခက်ခဲဒုက္ခတွေဆိုတာကလည်းဘုရားတဲ့break ပြီးချင်းရဲ့အရာတွေဖြစ်ကောင်းဖြစ်နေတယ်။ကျွန်တော်တို့ပြန်ပြီးတော့စင်ချင်ဖို့အတန်မှလိုအပ်တယ်။ပြီးခဲ့တဲ့နှစ်ကျွန်တော်နေရာဒီမှာစမာကန်မှာပြောဖြစ်ပါတယ်။အာဖရိကလူမျိုးများတို့ tourist များကိုတို့ပစ္စည်းများတဲ့ပို့ပေးတဲ့အခါမှာအရင်တွတ်မြန်မြန်နဲ့သွားတဲ့အခါမှာပြည်ရန်ရောက်တော့တို့က tourist များကိုပြောတယ်ခဏနားကြအောင်ဘာလို့လဲဆိုပြီးတဲ့အခါကျတော့ဟုတ်ဘူးလေငါတို့သွားတာအရင်မြန်တဲ့အတွက်ငါတို့ရဲ့စိတ်ဝိညာဉ်တွေနောက်မှချန်ခဲ့ငါတို့ကိုမပြီးတော့ဘူးလို့ပြောပါတယ်မှန်ပါတယ်ကျွန်တော်အရင်အလုံးလုံးတဲ့ခါကျရင်အရင်ပင်ပန်းလာတဲ့ခါကျရင်စိတ်နဲ့ကိုယ်နဲ့ကျွန်တော်မကတ်တော့လုံချင်တာကမျိုးဒါပေမဲ့လုံဖြစ်သွားတာအခြားစီအဲ့လိုဖြစ်တဲ့အခါမှာကြာလာတဲ့အခါမှာမဖြစ်သင့်တော့ပြဿနာတွေဖြစ်တတ်တယ်မလိုလားအတော့အခက်ခဲတွေကျွန်တော်ကျောင်းဝတ်အတားဖြစ်ပါတယ်။အဲတော့ဖယားကကျွန်တော်အသက်တောင်မှာငမတ်တက်ကအချိုးမပြုတ်တော့အရာများကိုဖယ်ရှာတတ်တယ်ဆိုတော့ကျွန်တော်စင်ချင်ဖို့ဖြစ်တဲ့ကဲဒုတိယကပါတယ်အချိုးတော့ရှိတယ်ကောင်းတော့အရာတွေဖြစ်နေတယ်ဒါပေမဲ့ပို့ပြီးတော့အတီးတီးလာဖို့လို့ကဖယားကပြုပြင်တတ်တယ်ဆိုတော့ကျွန်တော်ဒီနေ့ခွာယူဖို့ဖြစ်ပါတယ်။တခါကကျွန်တော်ပတ်ဖို့ရဲ့အကြောင်းအရာလေးပေါ့လေ။ဘရင်တပါးကလက်ဆောင်တင်ငဲ့နှကောင်လက်ဆောင်ရတယ်အရန်လှပြောတယ်အဲ့တော့အဲ့တင်ငဲ့နှကောင်ရတဲ့ခါကျတော့ तू ကလိမ့်ချင်ပေးမဲ့ဆရာလေးလက်ထဲအားလိုက်တယ်ကဲမင်းတ
ိတ်ချားလေးလိမ့်ကျင်ပေးလိုက်ပါမှာလက်ဆောင်ရထားလားဘယင်းတွေဆိုတော့လေလက်ဆောင်မှလည်းပေးတဲ့အခါမှာထွေရာကမိတ္တဟာရဖွဲ့တဲ့တဘော alliance လုပ်တဲ့တဘောဖြစ်တဲ့အခါတေချာဘယုစိုက်မထိန်တိန်မှုဆိုရင်ပေးတဲ့နိုင်ငံနဲ့မိလည်းပြတ်တတ်တဲ့အခါတေချာထိန်တော့လိမ့်ကျင်ပေးတော့တေချာလိမ့်ကျင်တဲ့အခါမချဘူးတင်းငယ်တကောင်ကကောင်းကောင်းကြီးအပေါ်ပြန်တက်တယ်နန်းတော်တော်ဝိုက်မှာလာလာပပပြောင်းဝဲတဲ့အခါသူ့အယံဝန်းတာဒါပေမဲ့တခြားတကောင်ကြတော့အလိုမဟုတ်ဘူးသူ့အခိုင်းမှာပဲနားနေတယ်တုံတုံမလုပ်ပဲနဲ့အေးစစ်စစ်နားနားနေနေဘာဖြစ်လဲပေါ့လေဈေးဆရာတွေခေါ်တယ်ဘာဖြစ်လာရှိတဲ့စိတ်ခိုင်းတယ်လေ့ကျင့်တဲ့လူတွေကြောက်လိုက်တယ်ဒီလူလေ့ကျင့်တာမတော်ထင်တဲ့တခြားပြောက်အပြောင်းအလဲလုပ်တယ်မထူဘူးဘာလို့ဖြစ်လဲပေါ့ပညာရှိကိုခေါ်ရဲစုံစမ်းခိုင်းရဲဆံမျိုးမျိုးဆမ်းတယ်မရဘူးမနဲ့လဲ brain pop ဖွင့်တဲ့အဲ့ဒီငက်ကမဟုတ်တော့ပဲသူရှိနေတဲ့တကိုင်းပါပဲမဟုတ်တော့ပဲမတော်မလှုပ်ရှိနောက်ဆုံးဘယင်ကြီးရင်းချက်ကြံရမရဖြစ်တဲ့အခါအမှတ်ပြောခေါ်တယ်ကဲမင်းသွားချီဦးခြေလက်တွေမှာတဘာဝအကြောင်းရှင်းရဲ့ပြိဆက်ရဲ့အကြောင်းနားနေတဲ့တောင်ကျောက်ဝါရှောင်းပါဦးခေါ်လာခဲ့ပါဦးအဲ့နေခေါ်လာတယ်နောက်တနေ့တော့သူမနဲ့အိယာထဘရင်းပောက်ကိုဖွင့်လိုက်တဲ့အခါမှာသူမြင်နေကြမြင်ခွင့်မဟုတ်တော့ပဲနဲ့အဲ့အခိုင်းမှာပဲနားနေတဲ့တိန်ငက်ကလလပပနဲ့ပြန်ပြီးတော့ဝဲနေတာကိုတွေ့တယ်ဟောဝမ်းသာတော့ဗောဘာတွေဖြစ်သွားတာလဲဘယ်လိုလုပ်ကြောင်းလဲတွေဖြစ်သွားတာလဲသူရန်အောင်ပေါ်တဲ့အခါအဲ့ခေါ်လာတဲ့တယောက်ကိုမင်းရဲ့ဟေးမင်းဘယ်လိုလုပ်ပေးလိုက်တာဘာတွေတင်ပေးလိုက်တာလဲသူကပြောရှာတယ်မဟုတ်ဘူးကဲ့ကျွန်တော်ကအေးသိင်းကိုဘာမှမလုပ်ပေးလိုက်ဘူးကျွန်တော်ပေးတာတစ်ခုပဲရှိတယ်သူနားနေတဲ့အခိုင်းကိုကျွန်တော်ဓာတ်နဲ့ခုတ်ဖြတ်လိုက်တယ်အဲ့တော့သိင်းကလည်းမပြန်လို့မရတော့ဘူးပေါ့လေအခုတ်ဖြတ်ခံလိုက်ရတဲ့ခါကျတော့တခါပြန်မှလည်းကျွန်တော်အသက်တာတွေကလည်းထူနီးလက်မောင်းနေဖြစ်တတ်တယ်အရင် comfort ဖြစ်လို့အားကြီးတဲ့ခါမှာရှိတဲ့နေသားမှရန်စင်ပြေလို့အားကြီးတဲ့အခါမှာကျွန်တော်တို့ပို့ပြီးတော့ကျွန်တော်ရဲ့ဖြစ်ခြင်းကိုကျွန်တော်ရဲ့ potential ကို realize လုပ်ဖို့အတွက်ကျွန်တော်မကြိုးစားချင်တော့ဘူးကိုကိုကိုကန်ပလိုက်တာအာငါတော့ဒီလောက်ပဲမကြိုးစားချင်တော့ဘူးမယုံချင်တော့ဘူးအခုကျန်းစာကပြောနေတာအပမင်းဆိုတော့တခါတည်းကဘုရားကကျွန်တော်ကျမတို့ကိုအတီးမတီးတဲ့အခါအကျိုးမပြုတဲ့ကျွန်တော်ကျမတို့ဘဝအစိတ်ပိုင်းတွေကိုတချို့ကိုဖယ်ရှားပြလိုက်တယ်။ဒါပေမဲ့တခါပြောင်းမှာတာ၍ကျွန်တော်တို့ရဲ့ဖြစ်ခြင်း၊ဘုရားသားဖြစ်ခြင်း၊အောင်မြင်မဲ့သူဖြစ်ခြင်းကိုရဖို့အထက်ကိုပြန်သန်းနိုင်ဖို့ဘုရားကမဖြစ်မနေကျွန်တော်တို့အစဉ်ပြေနေတဲ့အခိုင်းအမာဘုရားခုတ်ပြပေးလိုက်ရတယ်ရှိတယ်။အဲ့ကိုဒီနေ့ remind ပေးနေခြင်းနဲ့ဖြစ်တယ်။ထိုချင်းမျိုးမှာတော့ကျွန်တော်တို့မပြောနိုင်ဘူး။မရတာထင်ရတာအဆင်မပြေဘူး။ကိုယ်တော့စကားပြောရတာလည်းသိအစင်မပြေဘူးသိမချီဘူးဟလာဘုရားကိုသိအစင်မချီဘူးမုံလို့ရတာမျိုးအဆက်အသွယ်ဖြစ်လို့ရတာမျိုးဆိုရင်ဘုရားကိုအဆက်အသွယ်တော့ချက်လိုက်ခြင်းပဲမရလို့တာဒါမဲ့သူကတော့အချင်းမျိုးမှာကိုတော့ကျွန်တော်ကျမကိုအသင်းမဲ့ဒုက္ခတစ်ခုတစ်ပြီးတစ်ခုပေးတယ်လို့ပဲကျွန်တော်ကျမကိုအသင်းတမင်းတစ်ကောင်ထူထောင်တယ်လို့ပဲလို့ကျွန်တော်ခံစားတယ်ဆိုရင်လည်းပြန်ပြီး2014မှာထူအရာအလုံးကကျွန်တော်ကျမတို့ရဲ့ပျက်စီးဖို့အတွက်မဟုတ်ဘူးကျွန်တော်ကျမတို့ရဲ့ဆုံးရှုံးအတွက်မဟုတ်ဘဲနဲ့ตา၍မြင့်ရာအချက်ကိုတက်လှမ်းဖို့ตา၍ကောင်းသောအသည်ကိုတည်ဖို့လို့ငါဘုရားကျွန်တော်ကျမတို့ရဲ့အတ္တကိုပြုပြင်ပြင်ပြင်ဖြစ်ပြီးဆိုတဲ့နည်းအမေချင်းလေးခွန်အားယူပြီးတော့2024ကိုခရီးပြုကြဖို့အတွက်ပေးကုန်ချင်ပါတယ်ကြောက်တိုင်းစီပီအာရှင်တော်ကြည့်ပါစေ